channel YouTube channel ကိုလည်း subscribe ထားပြီးပါ video အတိတ်တိုင်း တင်ရအောင် notification bell ခေါင်းလေး ကိုလည်း ဖွင့်ထားပြီးပို့ မိတ္တန်ရက်ခံချင်ပါလေခင်ဗျာ Okay, အားလုံးပဲမင်္ဂလာပါခင်ဗျာ PK Entertainment YouTube channel ဒုတိယတာဆောင်ကဏ္ဍမှာပြန်လဲကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့ကျွန်တော်အကြောင်းနဲ့ပတ်သက်တဲ့ဒီ website ပေါ်မှာကျွန်တော်ဒီပေါ်တဲ့အကြောင်းနဲ့ပတ်သက်ပြီးတော့ပြောပြပြီးတော့ရှင်းပါလိမ့်ခင်ဗျာကျိုးဒီတော့များတော့အပြင်ကြပါလဲဆိုတော့ကျိုးဒီကိုကခရောင်းနေပြီးဖြစ်တခြားဘာနေပြီးဖြစ်ပါနေ့နေရှိတယ်နေ့ကနေတဆင့်ဝင်လိုက်များများဖြစ်ကျွန်တော်ဟာလေးကပေါ်တာပေါ့နော်ကျွန်တော်ဖြတ်
ဝင်ငွေချန်ကြပြီမဲ့လေအမ်မန်ကန်ကြပါမန်ကန်ကြပါနော်အမ်မန်ကန်ကန်နဲ့လမ်းတွေလည်းရှိတယ်ဒါပေမဲ့တချို့ကြုံလာရတော့အဆင်မပြေဘူးပေါ့နော်ဒါဆိုရင်ကျွန်တော်လိမ်နေမှုတွေလည်းအများရှိတယ်ကိုယ်တော်ဝင်မိသွားပြီဆိုရင်တော့ကိုယ့်ရဲ့ဒီအောင်ချုံမှုတွေကမတိချတော့ဘူးပေါ့နော်ဒါဆိုရင်ကျွန်တော်ဒီလိုမျိုးဖုန်းကြီးများတော့ပြန်ကြည့်မှာပေါ့နော်ဒါ crown နဲ့ဝင်လိုက်ပဲဒါဆိုရင်ရကြည့်မှာပေါ့နော်ကျောင်းဖုန်းနဲ့တူတာတည်နေပြီပေါ့နော်ဒါ iPad iPhone 11 Pro တဲ့ခွင့်ပြုပါတယ်တဲ့ Xiaomi အတုံးပြုတ်ပြုတ်ခင်ဗျားနဲ့နိုင်ငံလုံးဆိုင်ရာစာတုံးတူစင်တာကနေတင်းရင်တစ္ဆာရှိမှုတော်ကျေးဇူးတင်ပါတယ်တဲ့ကျန်အထူးစုကိုလက်ခံရည်ရည်ပြီးကိုနှိပ်ပါတယ်တူပါနော်တူပါဒီနှိပ်ခံရပါညာပါညာပေါ့နော်ဒါတိုင်းစားအမှန်တကယ်လည်းမဟုတ်ရက်လွန်ကျွမ်းလေဒီတူတူပဲလို့လို့အောင်ကိုနော်သူအောက်မှာ comment တွေပေးထားဟာတကယ်ရတာတူကရေးထားပါပေါ့နော်အဲ့တော့ကျွန်တော်တကယ်ရတော့ကျွန်တော်မမြင်ဘူးပဲဆိုတော့ပြစ်ခဲ့ဟိုင်းလည်းမနေဘူးပေါ့နော်။ညာအစ်စ်လို့တော့ကျွန်တော်မမြင်ဘူးပဲ။အဲ့ဒါကြီးကျတော့ဟာဒါကြုံညာပေါ်ရှင်တိုင်းတော့ပေါ်နေရပဲလीနော်။ဒါမှတွေ့ရဒီကျိုးလိုပေါ်ရတဲ့အကြောင်းကတော့ဒီလိုမျိုးပေါ့နော်။ဒါကြုံညာကုတ်တစ်ခုကအများဆုံး website ကနေမြင်လောက်တာပေါ့နော်။ဒါဆိုရင်ဒီအပေါ်မှာ website ဆက်မင်းတွေ့တာကြည့်ပါ။ကျွန်တော်ဝိုင်းပြန်ထားရင်ဟာသူက96.winprice.56 အဲ့ဘယ်ဆက်နေလဲ။တကယ်ပြီးရင်ဆိုရင်ဒီကတော့ဟို website ကိုကောင်းကောင်းလေးပြီးပေါ့နော်ဒါဆိုရင် website ကိုကောင်းကောင်းလေးထောင်ထားတဲ့ဒါဆိုရင်တော့အဲ့ဒီမှာဆက်ခင်မများကြတော့စီးပွားပေါ်နဲ့ဝင်ရရရှိရပေါ့နော်ဒါကြောင့်ဒါဒီလိုမျိုးကြောင့်ဒီနော်ဒါကျုံးတီကအများဆုံးကဘာဖြစ်တယ်လဲဆိုတော့ကျုံးတီများတော့ပြင်ကြတော့တခုပေါ်ရင်ကျုံးတီ notification ကိုသူပြောရတိုင်းအလောင်းခွင့်ပြုပါ accept cookie တွေပေါ့နော် cookie တွေကို accept လောက်ခိုင်းတယ်လက်ခံခိုင်းတယ်ကျုံးတီ accept လောက်လိုက်တဲ့နေကျိုးဒီတက်မှတ်ချက်ထားတဲ့တို့ရဲ့စီကံချက်ထဲမှာအမြဲတမ်း notification ရတတိပီချက်ပို့ပေးနေရပါတော့ကျွန်တော်ဒီ line တက်တိုင်း line တက်တိုင်းညာတော့အဖြစ်ညာဒါလေးပဲမြင်ပေါ်နေပြဒါလေးပဲမြင်ပေါ်နေဒါဆိုရင်သူကကျွန်တော်ဒီ line တက်တိုင်းဒါလေးပဲမြင်ပေါ်နေစိတ်ချုပ်တယ်စိတ်ကျိုးဒီဖြောက်ပြဲပါမယ်ကျွန်တော်ဒီဘယ်လိုဖြောက်မလဲပေါ့နော်ဒါဆိုရင်ကျွန်တော်ဒီ save ထားတယ်ဒါလေးကို notification cookie app set လုပ်ထားလို့ပဲဒီကပေါ်တယ်ဒါဆိုရင်အလောင်း cookie ဒီလိုမျိုး site တွေမျိုးကိုကျွန်တော်ဒီ save ထားနေအောင်ကျွန်တော်တွားပြီးတော့ clear data ကိုပြန်ရှင်းပြပေးရမယ်ဒါဒီဘယ်လိုပြင်သွားမလဲဆိုတော့ဒါကျွန်တော် crown နဲ့ပဲပြပြီးဒါဆိုရင်ညာဘက်ပေါ်တောင်းနေတဲ့အဆက်တုံးဆက်တွေတင်လာပြီပဲကျွန်တော် wipe ထားတဲ့တစ်ချက်နေပြီပါဟုတ်ကဲ့ပြီးရင်အောက်ကိုဆက်ချပြီးတော့ setting ထဲကိုဝင်ပါမယ်ဟုတ်ကဲ့ဒီလိုမျိုးကိုယ့်ရဲ့ဒီတက်ဆန်ချီမီတက်ရောက်သွားပြီဆိုရင်ဘယ်တော့အောက်ဆက်ချပြီးတော့ဘယ်တော့ size setting ဆိုတာရှိတယ်ဒါမျိုးဆိုတွေ့လာပြန်ဒီ size setting ထဲကိုဝင်ပြီပါဟုတ်ကဲ့ဒီညမှာဆိုရင် all size ပေါ့နော်cookie allowance ပေးနေရဲ့ site လည်းရှိ location အရာ camera အရာတချို့ဒီအများရှိရပေါ့နော်ဒါဆိုကြအများကြီးပါ java တွေ app တွေရပေါ့နော် block on some site လည်း block ခိုင်းဟာလည်းရှိတချို့အရာတွေကကျွန်တော်မ block ခိုင်းစီချင်တဲ့အရာတွေလည်းရှိတယ်ဒါဆိုများတော့ဖြစ်ရကျွန်တော်ဒီ all site ထဲဝင်မယ် all site ထဲဆိုရင်အကုန်ပါပြီဒီမှာဆိုရင်တော့အများကြီးပေါ့နော်ဒီမှာပေါ့နော်ဒါကျွန်တော်ဒီဝင်ခဲ့ဟိုင်းဆိုမနေဘူးတချို့ဟိုင်းဆိုတော့တကယ်လည်းမပေးပြန်တော့ဒါဆိုရင်တကယ်ပေးတဲ့ဒီမှာပေါ့နော်ဒါလို့တချို့ website ဆိုရင်ကျွန်တော်ဒီမှာပေါ့နော် blif.com site ကြီးကျွန်တော်ဗာ site လဲဆိုတော့ဒီကတော့ browser site ပဲဒီလိုမျိုးပဲနော်ကျွန်တော်မပေါ်စင်ရဲ့ browser site လိုမျိုးပဲတချို့ blogger ရတော့လည်းတကယ်အဆင်ရှိရလို့ရှိရမပေးတဲ့ဟာလည်းရှိရငါတို့အပြင်ကျွန်တော်မတူကိုမတုံးစီချင်တဲ့ site တွေကိုတွေ့ပြီးဆိုတာနေပေါ့နော်ကျွန်တော်တစ်ချက်ဝင်ပေးလိုက်မယ်တစ်ချက်ဝင်ပြီးပြီးတော့လည်းဒီမှာပေါ့နော်အောက်နားမှာ clear and reset ဆိုပြီးတော့ဒါလေးတစ်ချက်နေပြီပါပြန် clear and reset လေးကိုပဲနေပြီးလိုက်ပါဒါဆိုရင်တော့ဒါရှင်းပြီးသားပြီပေါ့နော်ပြန်ကျိုးဒီထပ်လိုက်ကြည့်မယ်ဒါကြောင့်ကျိုးဒီရှင်းချင်တဲ့ high file ဒီကတော့ use data အဲ့လောက်ထိမရှိပြီမယ်ဒါကြောင့်ဒီ clear and reset ကိုပဲရှင်းပြီးလိုက်ဒါဆိုရင်တော့ဒီဘက်တော့ပြီးသွားပြီပေါ့နော်ဒါဆိုရင်အလီပါပါကြီးကလက်ရှိဒါဆိုရင်ကမန်ကန် high လက်ရှိဘာလို့လဲဆိုရင်ကျိုးဒီဝင်လာလေတချို့မတိချတဲ့အရာတွေပေါ့နော်ဒါတချို့မတိချတဲ့အရာတွေကိုဖျက်ချင်တဲ့ဆိုရင်နေပြီးတော့ဒီ clear and reset လေးကိုပဲနေပြီးလိုက်ပါ
ဒါဆိုမိတ်ဆွေတို့ဒီဖုန်းထဲမှာလည်းများများပြင်ချာကိုခေါင်းအပ်ဖို့ပဲတုံးနေရှိကြတယ်ပြောင်းစားဒီမှာဆိုရင်ကျွန်တော်ဒက်စက်တော့ဆိုင်လို့ခြင်လို့ပဲဖြစ်ဖြစ်ပေါ့နော်ဟုတ်ကဲ့ဒါကြောင့်မိတ်ဆွေတို့ဒီဝင်ပြီးတော့နည်းမိတ်ဆွေဒီရှင်းပေးတင်နေပေါ့နော်ဒါလေးဒါရှင်းပေးတင်နေမဟုတ်ရင်ဆိုကြတော့လာကိုလိုင်းတက်တိုင်းဒီဂျုံရလေးဒါအများကြီးကိုကြီးအောင်ဆက်လုပ်ထားတော့အများပေ
Now, YouTube လို့မျိုးစင်ညာကိစ္စမျိုးပါလို့လဲဆိုတော့မှန်ခံရှိရယ်Facebook လို့မျိုးမှန်ခံရှိရယ်ဒီဖြစ်တခြားဟာမဟုတ်တဲ့ဒီဒါကြီးကျွန်တော် ကျွန်တော်ထပ်မပို့တော့ဘူးเนาะဟုတ်ကဲ့ဒီ video ကိုအဆုံးထိကြည့်ရှုပေးတော်မူစီမံတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာနောက် video မှာပြန်လည်ဆောင်တွေ့လိုက်ကြအောင်ဗျာ